โอเคมิงลาบครับเนี่ยทีมเวียดด้วยสมัยเมกันซีซั่นจุซุบาเลยดีกรีด้วยสมัยเมเจ้าหยาก็တော့ကျွန်တော်တို့ဒီ HM Music ကိုပြန်ကြည့်တဲ့အခါမှာ2000ခုနှစ်နောက်ပိုင်းလေးစပြီးတော့ကျွန်တော်တို့ရဲ့ဒီရိုင်းကုန် HM Music ဘက်မှာ HM Music တွေကအစမတန်ကြီးထွားလာတာမျိုးတွေ့ရပါတယ်အဓိကတော့ကျွန်တော်တို့ဒီစုဘက်တဲ့ကိုဒီတရားမဝင်ကိုမဲနေစီဝင်မှုရဲ့ effect ကြောင့်ပဲဒီဇင်းလုံးတွေကပြုလို့ဖြစ်လာတာပါဒါပေမဲ့ဒီဒါမဲ့ဆိုအပ်တဲ့ထက်မှာတော့ကျွန်တော်တို့ဒီ HM Music တွေကိုတရားမဝင်ကိုမဲနေစီဝင်မှုကိုအဓိကကြိုက်ပဲဖြစ်ရှင်းသွားမယ်ဆိုတဲ့အကြောင်းကိုလည်းထည့်သွင်းဖော်ပြထားမျိုးကျွန်တော်တွေ့ရပါတယ်အဲ့တော့ကျွန်တော်ရဲ့ရိုင်းကုန် HM Music ရဲ့အလားအလာကဒါမဲ့ဆိုအပ်တဲ့ထက်မှာအားရဖြစ်လာမယ်ဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးတော့ဒီကနေ့တွေ့ဆုံမှုမျက်တော်မှာဖြစ်ပါတယ်ဗျ။ဒါကိုလည်းရန်ကုန်တိုင်းအချမ်းမြေလုပ်ငန်းရှင်များအသင်းအုပ်သားနဲ့တွေ့ဆုံမှုမျက်တော်မှာဖြစ်ပါတယ်ဗျ။โอเคมิงลาบครับมิงลาบโอเคโอ้ปฐมาตอนนี้มีจินาป่ะเนาะเราเนี่ยดีเอเจมิซุกก็เปลี่ยนที่ที่ได้คํามาเรา2000คู่เนี่ยรอบปลายนี่ซาไปแล้วเอเจมิซีเนี่ยอสามันจี้ทอดละเราไม่ตุยอ่ะบาร์ได้ไอ้ตัวจาวไปดีเอเจมิซียกกว่าจี้อ่ะป่ะเนาะดี2015มาบูบองยี้ปอดตัวโหลผิดละมั้ยဆိုပြီးတော့จွญญินดูดิแบกดาวช็อตပြောละမျိုးတွေလည်းတွေ့ခဲ့တယ်ပေါ့အဓိကတော့ဒီလိုဖြစ်လာတာကတော့ဒီเอเจมิซุกတွေကိုဒီတရားမဝင်ဝင်မဲတွေစီစဉ်မှုတွေ impact ပေါ့เนาะအဲ့တော့ဒီအခုဆိုလို့ရှိရင်ကျွန်တော်တို့ဒီလာမဲ့ဆိုအပ်တဲ့ energy ဆိုရလဲဒီဈေးကွက်တွေကိုဒီတရားမဝင်ဝင်မဲ့တွေစီးဝင်လာမှာအောင်ဆိုပြီးတော့သူအဓိကကြိုက်တယ်မယ်ဆိုပြီးတော့လဲသူရဲ့ဒီရွေးကောက်ပွဲကြီးညာဆိုင်မှာလဲကျွန်တော်တို့တွေ့ရပါတယ်ခင်ဗျအဲ့တော့ဒီဆိုအပ်တဲ့လက်ထံမှာပေါ့နော်ကျွန်တော်ရဲ့ internal ဈေးကွက်ကအလားအလာအခင်းချင်းကဘယ်လိုများရှိလာမယ်ဆိုတဲ့အပိုင်းကိုပထမဆုံးလေးသိချင်ပါတယ်ခင်ဗျအဲ့မှာပေါ့လေဟိုပါပေါ့ညီမေးရောနဲ့မေးခွန်းလေးကောက်ပါတယ်နှစ်ပိုင်းခွဲပြီးပြောပါပေါ့လေတစ်ပိုင်းကခုနငွေမဲ့စီးဆင်းလာတဲ့အပိုင်းပေါ့လေတော်အများစုကဟိုငွေမဲ့စီးဆင်းတယ်ဆိုပြီးပြောကြတာပေါ့လေတကယ်တကယ်အမှန်မှာကဒီစီးပွားရေးလောကရဲ့သဘောတဘာဝကတော့ဒီအမျက်ဆုံးထွက်မယ်ဆိုရင်တော့ဘယ်နိုင်ငံမှမဆိုဒါကတော့ဟိုငွေမဲ့ပြောမလားငွေဖြူပြောမလားစီးဆင်းပြီးတော့လုပ်ကြမှာပဲလေဒါကျွန်တော်တို့နိုင်ငံမှမဟုတ်ပါဘူးတခြားနိုင်ငံမှလည်းရှိပါတယ်ဟိုလာတူပေါ့ငွေမဲ့ဝင်ကစားတာလို့ဘာလို့ပြောတာပေါ့လေဒီမှာတော့တွင်းနေချင်ကျဲကိုပြောကြတာပေါ့လေအဲဆရာအနေနဲ့ပြောချင်တာကတော့အကျိုးအမြတ်ရှိမယ်လူတွေကအကျိုးအမြတ်ရှာဖွေလို့ရမယ်မိတိလုပ်ငန်းမှမဆိုဒါတွေကတော့ဟိုဒီလုပ်ငန်းရှင်တွေဘက်ကစီးပွားရေးလုပ်ငန်းရှင်တွေဘက်ကလှုပ်ကြမှာတဘာဝပဲလေအဲခုနဒါတပိုင်းပေါ့လေဒုတိယပိုင်းနေနေတော့ခုနဟိုအခုတက်လာမယ့်အစိုးရအတက်ပေါ့လေနောက်ပိုင်းကိုဘာဖြစ်လာမလဲလို့အကျိုးမှန်းလို့ရှင်တော့နည်းနည်းလေးအဲဆော်ရီတယ်လို့ပြောလို့ရတယ်အဲကျွန်တော်တယောက်တည်းအမြင်ကတော့နောက်ပိုင်းကျလို့ရှင်ဒီအင်ချာမီကဟိုအရင်ဈေးတက်တယ်လို့အရင်ဟော့ပြီးတော့ဟိုမဖြစ်နိုင်ပဲနဲ့တည်တည်ငြိမ်ငြိမ်လေးနဲ့ပေါ့နော်ဒီအင်ချာမီအရောင်းဝယ်အတွက်ဒီကောင်းလာမယ့်အနေအထားကိုမြင်ပါတယ်အဲ့တော့ခုနပြောသလိုပေါ့နော်တည်တည်ငြိမ်ငြိမ်လေးဖြစ်လာမယ့်အနေအထားမျိုးမြင်လဲဆိုတာကဘယ်လိုအခြေခံချက်လက်တွေကိုကြည့်ပြီးပြောလာလဲခင်ဗျအဓိကတော့နိုင်ငံခြား investment တွေဝင်လာပြီးတော့ယင်းဒီမြုပ်နှံလို့ကောင်းအောင်မဖြစ်မနေဒီနောင်တက်မဲ့အစိုးရကဟိုမြေနဲ့ပတ်သက်ပြီးတော့ငွေရတဲ့ချမှတ်ပြီးလုံမဲ့အပေါ်မှာပေါ့နော်အဲ့ပေါ်မှာဈေးနှုန်းတွေနဲ့တည်ငြိမ်မှုတချို့ရှိလာလိမ့်မယ်ဒါဖြစ်ဖြစ်ချင်းလုံယူရမယ်ကဏ္ဍပေါ့နော်ဘုံတိုင်းဟိုအခုတက်လာပြီးအခုလုံယူလို့ရတဲ့အရာမဟုတ်တဲ့အတွက်ကြောင့်မလို့နောက်ပိုင်းနောက်ပိုင်းကဏ္ဍတွေမှာဆိုရင်ကျွန်တော်ထင်တယ်အရင်တုန်းကလို့ဒီအင်ချာမြေဈေးနှုန်းတွေကဘယ်ရမတာမဟုတ်ပဲနဲ့ဟိုတဖြည်းဖြည်းတည်ငြိမ်ငြိမ်လေးနဲ့ဒီအခွင့်အာဏာတွေပိုများလာပြီးတော့လှုပ်လှုပ်ခိုင်လို့ကောင်းလာမယ့်အနေအထားမျိုးဖြစ်လာလိမ့်မယ်လို့ကျုံကြည်တာပေါ့လေဟုတ်ကဲ့ပါဗျာနောက်ချက်ကပေါ့နော်ကျွန်တော်တို့ဒါကြားသိနေရတဲ့သတင်းတွေရပါတော့ကျွန်တော်တို့ရဲ့ဒီအင်ချမ်ရီဇုတ်ကွက်တွေကိုဒီ FBI လို့ခေါ်လဲနိုင်ငံရင်းနှီးမြှုပ်နှံမှုတွေဝင်လာဖို့ရှိတယ်ဆိုတော့ကျွန်တော်တို့ကြားသိနေရပါတယ်အဲ့တော့ဒီနိုင်ငံရင်းနှီးမြှုပ်နှံမှုတွေဝင်ရောက်လာမဲ့အပိုင်းအနေနဲ့အင်ချမ်ရီဇုတ်ကွက်ကကောင်းတယ်ဆိုပေမဲ့သူတို့အနေနဲ့ဘယ်လိုလုပ်ငန်းမျိုးတွေဝင်ရောက်လာလို့ရှိရင်အင်ချမ်ရီဇုတ်ကွက်တွေပို့ပြီးကောင်းလာမဲ့လားလာမျိုးပြောလို့ရမယ်ခင်ဗျာဒီအင်ချမ်ရီနဲ့ကဒီနိုင်ငံခြားတွေဝင်လာမဲ့လုပ်ငန်းတိုင်းကအင်ချမ်ရီနဲ့ပတ်သက်တာပေါ့လေသူကသူ travel and tour နဲ့ပဲဝင်လာ garment လုပ်ဖို့ပဲဝင်လာတခြားလုပ်ငန်းတွေပေါ့နော် product လုပ်ငန်းတခြားလုပ်ငန်းမိတိလုပ်ငန်းပဲဝင်လာကျွန်တော်တို့အင်ချမ်ရီကိုဥမတိုက်လို့မရဘူးသူတို့လုပ်မဲ့လုပ်ငန်းမှာနေရာအနေထားလိုတာပေါ့လေသူတို့ဝန်ထမ်းတွေနေမဲ့ဟာတွေတဘောတရားအခုကြီးမားဝင်လာတဲ့ Coca-Cola company ဟာမျိုးတွေနောင်လဲလာအောင်မှာပေါ့လေအဲ့ဒါတွေကမဖြစ်မနေအင်ချမ်ရီဥတိုက်ရမှာအဲ့တော့အင်ချမ်ရီဥတိုက်တဲ့ပုံမှာအင်ချမ်ရီကတော့ခုနပြောသလိုပေါ့လေကျွန်တော်အတည်ငြိမ်ပြီးတော့လုံးလုံးကင်လုံးကောင်းလာမယ်ဆိုတော့အဲ့ချက်တွေကိုကျွန်တော်အသုံးတတ်တာပေါ့လေနောက်ပိုင်းကျရင်ပိုပြီးတည်ငြိမ်လာမယ်ပိုပြီးလှုပ်လှုပ်ရတာမြိုင်ဆိုင်လာမယ်ကိုအရင်ဈေးတက်သလိုပေါ့လေဟိုဟိုတခါရင်ကျွန်တော်တို့လုံနေတန်းလန်းတဲ့ဟိုဈေးနှုန်းကိုကျွန်တော်တို့ကိုယ်တိုင်ကိုယ်ကပဲဟိုပေါ့ဟိုလိုက်မမီဘူးပေါ့လေဈေးနှုန်းတွေတအားတက်တဲ့ခါကျတော့နောက်ပိုင်းကျရင်ဒီအနေထားမဟုတ်ပဲနဲ့တည်ငြိမ်ရင်းနဲ့လုံးလုံးကင်လုံးကောင်းပြီးတော့အခုမြိုင်ပြီးတော့
ဟိုအများအတွက်အကျိုးရှိမယ်လို့ယုံကြည်တာပေါ့လေဟုတ်ပါပါဗျာနောက်တစ်ချက်ကတော့ကျွန်တော်တို့ဒီလွတ်တော်မှာမကြသေးငါပဲကျွန်တော်တို့ debut လိုက်တဲ့ဒီကွန်လိုမီရန်တော့ပေါ့ဒီစူပါမန်စာအုပ်နဲ့ပတ်သက်လို့ပါအဲဒီဒီဥပဒေရထဲရဆိုလို့ရှိလို့ရှင်နိုင်ငံသားတွေကဒီအထက်မြေပုံပူတည်ပြီးတော့ပေါ့နော်သူ40ရာခိုင်နှုန်းဝယ်ခွင့်ရမယ်ဆိုတာလို့သိရပါတယ်အဲ့တော့အများစုကပြောနေကြတာကဒီကွန်လိုမီရန်လောထွက်လာလို့ရှိလို့ရှိရင်နိုင်ငံအလူတွေဝင်လာမယ်ဝယ်လာမယ်ဆိုလို့ရှိရင်ဒီဈေးကွက်ကကောင်းလာမယ်ဆိုတာပြောတာတော့ဒါတော့ပကတိပေါ့ဒါပေမဲ့ကျွန်တော်တို့ရှိမှာကွန်ထရိုလို့ပြောလိုက်တဲ့ခါမှာနိုင်ငံတကာလည်းပြန်ကြည့်တာဆိုတော့သူကွန်ထရိုကတကယ် facility ပြည့်တဲ့ကွန်ထရိုမျိုးကတကယ်ဟိုတွေ့တာမျိုးရှိနေတော့လေအဲ့တော့ဆိုလိုတာကဟိုပြောအပြောနဲ့လက်တွေ့ဘလောက်ဒီနေလာမယ့်အနေအထားမျိုးရှိနိုင်မလဲခင်ဗျ။ဒါတော့ဘာအင်မတန်ကောင်းတဲ့မိခွန်းပေါ့နော်။ကွန်ထရိုလို့ပြောတဲ့ခါမှာကျွန်တော်လေ့လာရသလောက်တော့ဒီကွန်ထရိုကအခုsquare feet 2000လို့တက်မှတ်ပြီးတော့ပေါ့လေမြေပါကသူတို့များသီးမထားမိတာကဒီအများပိုင်မြေလို့တဲ့ခါမှာဟိုမူလအမီပေါက်ပေါ့လေသူကမြေဆွန့်လွတ်ရမယ်တက်ဆိုင်ကဟိုဝင်းကြီးဌာနမှာတော့ပြီးတော့ဆွန့်လွတ်ပြီးတော့မှအများပိုင်ကိုပြန်လျှောက်အောင်ပေါ့လေဒါမှကွန်ဒိုမီပေါ့မှာခုနပြောတဲ့ကွန်ဒိုရဲ့ facility ဒီပိုင်းကမှန်ပါတယ်ကျွန်တော်တို့ပုံမှန်ဒီမှာကအများကြီးလိုအပ်ချက်တွေရှိနေသေးတာပေါ့လေနောက်ပိုင်းကျလို့ရှိရင်တော့ဒီကွန်ဒိုလုံးမဲ့တူတွေကဒီခုနကွန်ဒိုလောเนี่ยอันนี้ลงมั้ยพี่တော့คุณน่ะပြောတယ် facility အပြည့်ပေါ့လေထည့်ပေးမှာဆိုရင်တော့နိုင်ငံခြားတဲ့ဝယ်ခွင့်တကယ်ရှိလာပြီဆိုရင်တော့အဲမိုးချရေကန်အင်ချာမီဒီမှာကွန်ဒိုအဆောက်တာများလာမယ်နိုင်ငံခြားတဲ့40ခန်းလုံးဝယ်လို့ရမယ်ဆိုတဲ့အပေါ်မှာပေါ့လေဒီမြေလူအချက်အရာဒီကွန်ဒိုဆောက်မယ်မြေလူအချက်အရာတော့မြေတွေကဟိုဖြစ်နေအောင်မလို့တော့မျောလင့်တာပေါ့လေမြေတွေကဖြစ်နေအောင်မယ်ဆိုတာဘာကိုပြောချင်တာရောင်းဝယ်ကပိုဖြစ်လာမှာပေါ့လေကွန်ဒိုဆောက်လို့ရှိရင်မြေလိုတာကိုအဲ့တော့ကွန်ဒိုကနိုင်ငံခြားတဲ့တွေကဟိုတကယ်40ခန်းလုံးကုတော်ဝယ်လို့မရတယ်ဟိုလုံထုံးလုံးကြီးတွေအောက်မရောက်သေးတော့တကယ်ဝယ်ခွင့်ရပြီဆိုရင်တကယ်ဝယ်ကြမှာပါတော့ PR လည်းပေးထားပြီးပြီရေရှည်နေဖို့ကအိမ်ငါးအိမ်နဲ့ကတို့ကအဆင်မပြေဘူးနောက်တစ်ခုကကျွန်တော်တို့ဗမာပြည်အိမ်ငါးတဲ့ပုံစံကဈေးတက်တယ်ဒါညီလို့လည်းကြားမှာပါတနည်းနေလို့ရှိရင်ဟိုအနည်းဆုံးက 10% တက်တာပေါ့ဒီထက်မှကတက်တာဟာဒီအများကြီးပါဒါနိုင်ငံခြားတဲ့တွေအတွက်ကတို့အတွက်အခက်အခဲရှိတာပေါ့လေတို့နိုင်ငံမှာဒါ used to မဟုတ်ဘူးအဲ့ကကြတော့ဝယ်ယူခွင့်ပြုလို့ရှိရင်တော့မိုးချအိမ်ခံဝယ်မယ်လို့ကျွန်တော်အနေနဲ့မြင်တယ်။ဟုတ်ကဲ့ပါဗျာ။နောက်တစ်ချက်ကတော့ကျွန်တော်တို့ရဲ့ဒီပြည်တွင်းအင်ချမ်းမြေဈေးကွက်ပေါ့အထူးအထူးသဖြင့်တော့ရန်ကုန်အင်ချမ်းမြေမှာပေါ့။ဟုတ်ရန်ကုန်အင်ချမ်းမြေမှာဆိုလို့ရှိလို့ရှိရင်အခုနောက်ပိုင်းဆိုလို့ရှိရင်ပေါ့နော်။အခုနောက်ပိုင်းဆိုအခုလက်တော်ပြောတာပါ။အခုလက်တော်ဆိုလို့ရှိရင်ဒီနိုင်ငံခြားကနေပြီးတော့ကုမ္ပဏီလေးတွေလာပြီးတော့ real estate agency တို့ဆိုပြီးတော့လာပြီးတော့ဟိုဈေးကွက်ထဲမှာလာပြီးတို့ဈေးကွက်စပြီးတော့ဟိုချိတ်ကုန်တဲ့သဘောမျိုးတွေ့နေရတယ်ပေါ့။အဲ့တော့ဒီလို agency တွေဝင်ရောက်လာတာကကျွန်တော်တို့လက်ရှိပြည်တွင်း local မှာလုပ်နေတဲ့ agent တွေအပေါ်မှာတက်ရောက်မှုအသာကြအနေချက်ပါလီများရှိမလဲခင်ဗျ။အင်မတန်မှအကောင်းတဲ့မိခွန်းပါ။ကျွန်တော်လည်းဟိုဒီမိခွန်းများမေးမလားလို့ပဲမျှော်လင့်မိတာပေါ့လေ။ကျွန်တော်ကတော့ဟိုရန်ကုန်တိုင်းအချမ်းမြေလုပ်ငန်းရှင်များအတဲမှာဥက္ကဋ္ဌလုပ်နေတဲ့ပုံမှာဒီခုနမေးတဲ့မိခွန်းလေးကကျွန်တော်ဖြေရှင်တဲ့မိခွန်းလေးဖြစ်နေတာပေါ့လေ။ဒီနိုင်ငံခြားသားတွေဓာတ်ရိုက်လာပြီးတော့ကျွန်တော်တို့ဝန်ဆောင်မှုလုပ်ငန်းမှာဓာတ်ရိုက်လာပြီးရင်းနှီးမြှုပ်နှံလို့ဥပဒေမှာကခွင့်မပြုထားပါဘူးအခုဟာကဟိုကျွန်တော်လေ့လာသလောက်ကဂျပန်တွေရောကိုရီးယားတွေရောယူရီးယားတွေရောနိုင်ငံသားအတီးတီးပေါ့လေသူတို့နိုင်ငံသားအတွက်တွေကိုဓာတ်ရိုက်လာပြီးတော့အင်ချမ်းမြေအကျိုးဆောင်ကဏ္ဍမှာဝန်ဆောင်မှုပေးနေတာလေးတွေကျွန်တော်တို့လေ့လာတွေ့ရှိရတာပေါ့လေဒါလေးတွေကဟိုကျွန်တော်တို့နိုင်ငံမှာလာပြီးအလုပ်လုပ်မယ်ဆိုရင်တော့ကျွန်တော်တို့နိုင်ငံရဲ့တည်ဆဲဥပဒေကိုလေစားလိုက်နာဖို့လိုတာပေါ့လေဒါကြောင့်မို့ကျွန်တော်တို့အင်ချမ်းမြေအကျိုးဆောင်တွေညီကောင်မောင်မတွေကိုစားကိုကျွန်တော်ဒီမှာပြောချင်တာကတော့ဒီနိုင်ငံခြားသားတွေဒီဟာကိုလာပြီးဒါရက်ရင်းနှီးမြှုပ်နှံတဲ့ပုံမှာကျွန်တော်တို့ပုံမှာအများကြီးတက်ရောက်မှုရှိတာပေါ့လေထိခိုက်တာပေါ့လေအရင်တုန်းကဆိုရင်ဒီနိုင်ငံခြားသားတွေအများစုကျွန်တော်စီကိုလာလေးရှိတယ်အခုနောက်ပိုင်းပျောက်သွားတယ်တေချာပြန်ပြီးတော့လေ့လာကြည့်တဲ့အခါကျတော့တို့နိုင်ငံသားတွေကဒီမှာလာပြီးဝန်ဆောင်မှုလုပ်ငန်းတွေဓာတ်ရိုက်လာလုပ်နေတာတွေ့ရတယ်ဒါတွေလည်းဟိုဖြစ်နိုင်မှာဆိုရင်တော့တက်ဆိုင်ရာအစိုးရဌာနတွေရတယ်ကြီးကြပ်ပြီးတော့ဒါတွေကိုထိမ့်ပေးတက်နေလို့ကျွန်တော်နေယူဆတယ်မဟုတ်ဘူးဆိုရင်ကျွန်တော်တို့နိုင်ငံသားတွေလုပ်နေတဲ့ဒီအင်ချမ်းမြေဝန်ဆောင်မှုလုပ်ငန်းအင်ချမ်းမြေအကျိုးဆောင်လုပ်ငန်းပေါ့လေကတော်တော်လေးအခက်တွေ့လာနိုင်တဲ့ဒီအလားအလာရှိလို့တေချာလေးချက်မှတ်ပြီးတော့လုပ်ပေးစေချင်တာပေါ့လေတစ်ဖက်ကလည်းနိုင်ငံခြားသားတွေကိုကျွန်တော်အနေနဲ့ဒီမှာဟိုမေတ္တာရခံချင်တာကတော့ဒီကျွန်တော်တို့နိုင်ငံမှာလာပြီးတော့ဒီနည်းမျိုးနာမှုလို့ရှိရင်ကျွန်တော်တို့အစိုးရရဲ့တည်ဆဲဥပဒေကိုလိုက်နာပြီးတော့လုပ်စီချင်ပါတယ်လို့ကျွန်တော်လည်းမေတ္တာရခံချင်ပါတယ်ဟုတ်ကဲ့ပါဗျာအဲ့ဒီမှာတစ်ချက်လေးထပ်မေးချင်တာပါတော့ကျွန်တော်တို့နိုင်ငံမှာ
ไปดูแบบเฉยๆก่อนเนาะถ้าจริงๆมีเงินมาดูลงเลยสรุปเช่นยังเดี๋ยวมา investment commission สุดเลยเดี๋ยวมาเนี่ยชิมมีเงินมา commission มาตัว registration ตัวนี้ป่ะแล้วก็ดีดูเปียบบงยาสรุปเช่นตัวนี้เนี่ยดี registration มาตีมาเนี่ยลงนี่แหละตัวบงยาชินี่นะชินี่แหละส่วนถ้ารู้ว่ารอยาว่าบ้ามันลงรู้ไม่ยาเลยอันนี้ทำมีมีชินี่ละป่ะเนาะไอ้ปัญญาเนี่ยเราสุดเลยแบบเนี้ยมาเลยตัวนี้เนี่ยกูเวลาเราก็คุณอันนี้เปียบตัวรู้ไปเดี๋ยว MIC มาตัวบีบ้ามันเช่าเช่นไม่ชิบเนี่ยฉันรู้กูไล่บิลเล่ลานี่ละป่ะเลยนับไปยังฉันรู้นี่เนที่พอทบีดอจันโรยี่อยู่ไปบุท่านาสัญญาเรียวจันโรทันจับบุซีเซนชีบาร์เลยถ้าเด็กจันโรในงานอุบลเทียกูชูพ่อในเดลูในงานนัดเดียวในเนคันซาราบอลีถ้ามันเลิกเนี่ยยาร์กูรู้เลยมีมาโอเคโอเคคุณยายน้องที่ชอบบอลเนาะจันโรชิมาคุณน่ะพี่ก็เห็นตัวบอลเนาะที่ในงานจ้างได้รีลาเรสุรากาเปรูตูมิโอรีลาเรสุรากาเป็นในงานดูเรตัวเปรูลงงานมีลูกเก็บบีดอมาลากเกเรตูมิโอตัวยาเล็กคุณยายเล็กล้อส่วนบ่อินชามีเนี่ยที่ลาวีดองวันสามุปีนี่เดียลูรีมีฮาซูกาตัวไหนกันมาเลยอินชามีวันสามุลูกหลงเนี่ยลูรีมีอะไรแล้วที่เขาตัวหูมาเราตัวไหนกันมาเราจวนเจมีดาบอเลยที่มาเราเนมีเซนี่เดียพอมาตัวกันเอื้อเราจันโอเนสต์ตัวบีลูดาบอเลยเนลินเนมีกูยินีลาเรข้าจาร์โอจันโอรู้สิการ์ชูอุนฮันเอโอตัวลาซากังองเปบีขอวาราบอเลยขอบีดอกุนารูโรจิเซชันมันเลวไปเนี่ยเอ็มไอซีรูปมาพิจารณาตัวกูไปยุ่งขันเลยเนี่ยเราเนี่ยเราจันโอรู้กูทวีชีอะไรบ่เลยดาวเล่โอ้คุณอาเจ้าเคยดูไปตอนนี้ที่เชียงใหญ่จันโอรู้อะไรมาพิมพ์มันเองจันโอรู้ในงานอุบลีชูพ่อหนีเราบ่มาจันโอรู้ตาสียามะตาวันชีบาร์เลยโอเคป่ะพี่น้องที่เชื่อกันบ่เนาะที่มีตัวอาพี่ที่ในงานจีนิมิวเนี่ยพัฒนาที่อุบลีมามีตัวอาพี่สุดโต่งในงานกงลีที่ในปีนี้มาลาบีจีนิมิวเนี่ยมีสุดโต่งด้วยลงเงินดีเซนสเตปผมบุตรที่เราบ่เนาะช่วยประชาชนมีในลีเซชาวเซงอาเซงอาทุกအခုတော့လောလောဆယ်ပြောပုံရဆိုရင်တို့အနေနဲ့ဒီလိုမျိုး join venture လည်းမရှိဘဲနဲ့လုပ်နေတဲ့အပေါ်မှာဟိုဘယ်လိုတားများပြောချင်တယ်ခင်ဗျခုနကကျွန်တော်ပြောခဲ့သလိုပဲပေါ့လေဒီဟာကိုကျွန်တော်တို့နိုင်ငံရဲ့ဥပဒေပေါ့လေဒါကျွန်တော်တို့လည်းတို့နိုင်ငံတွားလို့ရှိရင်တို့နိုင်ငံဥပဒေကိုကျွန်တော်တို့ဟိုတခုမှချုပ်ပေါက်ပြီးနေခဲ့တာမရှိဘူးကျွန်တော်လည်းနေခဲ့ပါတယ်တော့တို့နိုင်ငံတတ်မှတ်ထားတဲ့ဥပဒေအတိုင်းမှာနေခဲ့တယ်အခုလည်းတွားနေပါတယ်တို့နိုင်ငံဥပဒေအတိုင်းမှာကျွန်တော်နေတာပေါ့လေအဲ့တော့အင်ချာမင်းနဲ့ပတ်သက်ပြီးတော့ဟိုဘာပဲလာလို့လို့ကျွန်တော်တို့နိုင်ငံရဲ့ဒီဒီဇယ်ဥပဒေပေါ့လေလေးစားလိုက်နာဖို့တော့လိုလိမ့်မယ်လို့ကျွန်တော်အနေနဲ့မြင်တယ်ဟုတ်ကဲ့ပါဗျာဒါကတော့နောက်တစ်ချက်ကတော့ကျွန်တော်တို့ဒီရန်ကုန်မြို့သစ်စီမံကိန်းမှာဒါကတော့ပြီးခဲ့တဲ့လွှတ်တော်မှာဒီစီမံကိန်းကဟိုအကောင့်ထဲမှာပေါ်ခဲ့အခု NLD ဆိုတာအနေနဲ့ဒီရန်ကုန်တိုင်းဆိုတာသူဖွဲ့ပြီးဆိုတော့တော်ဒီရန်ကုန်မြို့သစ်စီမံကိန်းကိုသူပြန်လုပ်ဖို့ဆိုတော့ကျွန်တော်တို့တွေ့နေရပါတယ်အဲ့တော့ဒီမြို့သစ်စီမံကိန်းကလည်းမြေက3000ကျော်ပေါ်မှာလုပ်ပါဆိုတော့လေဘာလို့ပြောတော့ဒီမြို့သစ်စီမံကိန်းပြန်ပေါ်လာလို့ရှိလို့ရှိရင်မြို့သစ်စီမံကိန်းနဲ့ပတ်သက်လို့ပြောနေကြပါတော့ဒါကဒီ transparency ပေါ့နော်ပွင့်လင်းမြေတောင်မရှိဘူးဟိုများသောအားဖြင့်ကျွန်တော်တို့ဒီရန်ကုန်မြို့သစ်စီမံကိန်းနဲ့ပတ်သက်ပြီးတော့ဒီကျွန်တော်တို့အဖွဲ့တင်လာခေါ်တဲ့ခါမှာလည်းကျွန်တော်တွားခဲ့ပါသေးတယ်အဝကဟိုလျှောက်လာပြီးတော့ဖွဲ့တဲ့လူကကုမ္ပဏီ40ကျော်လောက်ရှိပါတယ်အများပဲကုမ္ပဏီတကယ်ကလာတွင်းနေမှာတော့4ခုလောက်ပဲရှိပါတွေ့ရတယ်အဲ4ခုတွေကလည်းဟိုဒါနီးစက်တဲ့လူမျိုးတွေတော့တွေ့နေရတယ်ပေါ့နော်အဲ့တော့ဆိုလိုတာကဒီအစိုးရအသေးအနေနဲ့ဒီမျိုးသစ်စီမံကိန်းကိုပြန်ကင်မယ်ဆိုလို့ရှိရင်ဒါကိုကျွန်တော်တို့တင်လာအနေနဲ့ပြန်ခေါ်ပေးဖို့လိုအပ်မလားဒါမှမဟုတ်ဘလိုမျိုးလုပ်ရင်တော့ဟိုပြီးဟိုတည်သူအတွက်ပို့ပြီးကြိုးရှိတဲ့စီမံကိန်းတစ်ခုဖြစ်လာမယ်ဆိုတာအပိုင်းလေးတည်းနောက်ဆွေးနွေးပြပါခင်ဗျာဟုတ်ကဲ့ပါဒီမျိုးသစ်စီမံကိန်းနဲ့ပတ်သက်လို့ကတော့အဲခုနတို့ဟိုပွင့်လင်းမြင်တာမျိုးရှိတာမရှိတာတဲ့ကိုမြို့တစ်စီမံကိန်းကိုကျွန်တော်ဟိုကျွန်တော်အနေနဲ့ကတော့ဟိုဖော်ဆောင်မှုတက်တယ်လို့ကျွန်တော်ယူဆတယ်လေနိုင်ငံတကာမှာလည်းအဲ့လိုမြို့ဟောင်းတွေကိုဟိုမှာဟိုတဘောတော့အိန္ဒိယဆိုရင်လည်းဒေလီဆိုတာရှိခဲ့တာပေါ့လေနောက်ပိုင်း New Delhi ဆိုပြီးတော့မြို့တစ်စီမံကိန်းဖော်တာပေါ့လေအခုကျွန်တော်ရန်ကုန်မှာလည်းဒီရန်ကုန်ပြီးတော့ဟို New ရန်ကုန်တဘောပေါ့ရန်ကုန်တက်ဆိုတော့ပုံစံမျိုးကိုမဖြစ်မနေကျွန်တော်တို့ဖော်ဆောင်မှုလုပ်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဟိုရန်ကုန်မြို့မှာဆိုရင်တော်တော်ဟိုမြို့ကဟောင်းနေပြီပေါ့လေအင်္ဂလိပ်ကကပေါ်ထားတဲ့လမ်းတွေအခုမှလမ်းတွေချဲ့နေတာပေါ့နောက်အရေးကြီးဆုံးကဒီ underground တွားထားတဲ့ဒီမိန်လာစနစ်ရေစိုးတွေဆွတ်တဲ့ဟာတွေကဒါကျွန်တော်ဟိုရန်ကုန်မြို့ရဲ့အနေထားကြည့်မှဆိုရင်တော်တော်ဟောင်းနေပြီပေါ့လေတချို့ညဆိုရင်ဒီပိတ်ဆို့မှုတွေတောင်ဖြစ်ပြီးတော့ဟိုမိုးရွာတဲ့ရေကြီးတဲ့ဟာတွေဖြစ်နေတာပေါ့လေဒီချက်တွေကြည့်လို့ရှိရင်တော့ဒီမြို့ဟောင်းကပြောမှဆိုရင်တော်တော်ဟောင်းနေအဲ့တော့မဖြစ်မနေမြို့တစ်ကိုအဲပေါ်ဆောင်ရလိမ့်မယ်လို့ကျွန်တော်အနေနဲ့မြင်တယ်အဲနောက်ဆိုတော့တက်လာလို့ရှိရင်တော့မိုးချိုင်ခံပွင့်ပွင့်လင်းလင်းနဲ့ဟိုလှုပ်လာမယ်လို့လည်းထင်တာပေါ့လေဒါဟိုကျွန်တော်အနေနဲ့ကတော့ဟိုမြို့တစ်ဖော်တဲ့ဟာကိုတော့အင်မတန်တင့်တော်တယ်လို့ကျွန်တော်လည်းယူဆပါတယ်ဟုတ်ကဲ့ပါဗျာဒီဗီဒီယိုကိုခုလိုချိန်ပေးပြပြပြတာကျေးဇူးများတယ်ကျေးဇူးတင်ပါတယ်